ဒီညာလောန်ဒီနေ့လောန်တော့ဆောခဲ့တယ်လောန်အောင်မြင်မှုရခဲ့တယ်ကျေနပ်တယ်ဒါကျွန်တော်အောင်မြင်မှုနော်ကျွန်တော်တွေးနေတဲ့တန်အောင်ဆိုလို့ကျွန်တော်တုတ်ပြန်လိုက်တာကျွန်တော်ရသွားပြီအားလုံးချစ်ပါတယ်နော်ကျွန်မရေကူစားကြပါပြီးတော့လေ့ကျင့်ခန်းနေပါလေစောပါနော်လို့ပဲပြောချင်ပါတယ်ကျွန်တော်စပင်တူတာကြစပင်တူတော့တမျိုးဖြစ်တာတွေးထွက်မအောင်မကြောက်ပါနဲ့နော်တွေးရမင်းရဲ့ဘဝမှာဆွေးထားပြီးဆွေးတာမင်းရဲ့အောင်မြင်မှုပဲအဲ့တော့ကြောင့်မကြောက်နဲ့ကြုံပြလိုက်ဘိုင်းတော့အားလုံးချစ်ပါလေနော်တို့တွေးထွက်လာတဲ့အခါကျရင်လက်မလျှော့နဲ့အသွေးနဲ့တန်အောင်တို့ပြန်ပြလိုက်နော်ဒါမှမဟုတ်တာပြောချင်ပါတယ်